ပြီးခဲ့တဲ့နိုဝင်ဘာလ3ရက်နေ့မနေ့ကနေပြည်တော်ကိုရောက်ရှိလာတယ်လို့စစ်ကောင်စီအသံဝင်နဲ့နေဆက်သူတွေကပြောပါရယ်နေပြည်တော်မှာဒီဇင်ဘာ20ရက်နေ့ကနေနေဆက်ကိုရက်နေ့ဒီကနေ့ထိစစ်ကောင်စီနဲ့အပြည့်ရဲ့တိုင်းဒေသနဲ့ကငါးဝဲရုံးတွေ့ဆုံဆွေးနွေးပြီးတော့တရုတ်အထူးကိုယ်စားလှယ်နဲ့ပါဆက်လက်တွေ့ဆုံသွားဖို့ရှိတယ်လို့သတင်းတွေထွက်ပေါ်နေပါရယ်စစ်ကောင်စီကအပြည့်ရ